Latago down here, call with them and be Manapan the bat, Singapore Chotamas or Mjolin Jadine, and El Digo Mepega Jare, see man link and yare Pidu Lurujikamia. Latago down here, call with them and be Manapan the bat, Singapore Chotamas or Mjolin Jadine, and El Digo Mepega Jare, see man link and yare Pidu Lurujikamia. Mola by machine, very by Yanin, Eric Uncle. New Lee, General Dinik Miaro. ติดๆชะๆพยาฮ้อริยอเตยาฮ้อริยอเนี่ยจนปาร์ฟอร์มมันกองๆเนี่ยจนตีซับบ่แม่จนมาเฉิงเล่นๆๆชื่อบ่อะยินซုံးเนาะนัมเบอร์ดิคอมเปลไล่มิเดลูกดิ เนี่ยเจริโรชิงสตาร์โรจัมโบโนเบรียอกกุมยามดิตูตาลันซုံโนตอราจีโรอกลงหมดลูกเตียลောက်จี้ยะบิเดี๋ยวลောက်สุโลชิยะบิกะปะราโนมะกะปะราโนขณะนี้ไอ้တော့อะยินซုံးซะไล่บาเมละดาโกดาวน์ทินอกาวน์ฤทธิ์เต็มเปลี่ยนบิมะนัพพันตะเป็ดสิงคโปร์จอตะเมโซเรเหมี่ยวลิ้นเจ็ดดิเนเอเนดิโกเมเป้เกจะเรซีมันอะเล้งขันยะเรปิดูลูลูจีเคเหมียอะกุซะบาบิฮอเปียวเปซะบา อะไรหลูမျိုးเว้ยตะเฉิงนุ้งอ่ะตะเฉิงนุ้งอ่ะวิสาขาဆိုတဲ့เจ้าอำมาကြီးမဖြစ်ခင်မှာခလေးငယ်ငယ်လေးอ่ะတအားငိုတာအွဲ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 အွ
ဒီကလေးဘာဖြစ်လို့ငိုတာလဲဝိသကကြောင်းမာကြီးဖြစ်မဲ့ကလေးဘာဖြစ်လို့ငိုတာလဲဝဲဝဲဝဲအဲ့တော့သမားတော်ကြီးတွေကလည်းကုတယ်ကုလို့မရသမားတော်ကြီးတွေကလည်းကုတယ်ကုလို့မရကုလို့မရတဲ့အဆုံးကြတော့နို့တိုက်တယ်ကလေးကမတိတ်ဘူးဝဲဝဲဝဲအဲ့လိုမျိုးဖြစ်နေတယ်ဘာမှလုပ်လို့မရလုပ်လို့မရတော့ပုံနှဖြူပုံနှညိုပုံနှနီတွေနဲ့ပေါ့အခုလို့ပြောရဲဆိုလို့ရှိရင်ကျွန်တော်တို့ဗမာပြည်မှာဆိုလို့ရှိရင်တော့ဥစ္စာပေါ့တကြံစာရေးတဲ့ပုံတဖြူပုံတညူပုံတနီတွေနဲ့တွားပြီးတော့စစ်တဲ့အခါကျတော့ဒီကလေးမှာကတခြားယောဂရှိနေတယ်ဘာယောဂလဲဆိုတော့ဒီဥစ္စာပေါ့ခံကျင်တဲ့ယောဂဝိသကကြောင်းမာကြီးကခံကျင်တဲ့ယောဂရှိနေတယ်အဲ့တော့ဘာလုပ်ရလဲဆိုတော့မွေးလာတဲ့ကလေးဆိုတော့ဘာမှလုပ်လို့မရတော့အဲ့မှာကြက်တောင်လေးနဲ့ဒီအမျိုးသမီးရဲ့ဟုံးစာပေါ့ဝိသကကြောင်းမာကြီးကိုအပေါက်ကိုကြက်ပေးရတာပေါ့ဒီလိုမျိုးလှုပ်ပေးတဲ့အခါကျတော့မှအာဒီလိုမျိုးလှုပ်ပေးတဲ့အခါကျတော့မှဝိသကကြောင်းမာကြီးကငြိမ်သွားတယ်ကြောင်းမာကြီးဖြစ်မဲ့ကလေးလေးကငြိမ်သွားတယ်သူ့ဘဝမှာအဲ့လိုပဲတောက်လျှောက်ခန္ဓာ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 နှုတ်ဆုံးတစ်ခါ तू ကသူ့ဘဝမှာဘယ်လိုပြောမလဲဆိုတော့ဟိုအာအာဒီဒါပြေဘူးတယ်ပေါ့အဲ့ဒါကဘာလဲဆိုတော့တောင်ကျွန်းမှာပေါ့စัจ java လာတောင်ကျွန်းမှာပေါ့ရှိသမျှနမဖြစ်တဲ့ဘဝမှာနမဖြစ်တဲ့ဘဝမှာရှိသမျှအဲ့မှာနသိုးတွေကလိုက်တော့ပြေးရင်းနဲ့တစ်ပင်ကြားထဲမှာခေါင်းညက်ပြီးတော့ရှိသမျှကဘာပေါ်မှာရှိသမျှနသိုးတွေအကုန်လုံးနဲ့အိတ်တော့အဲဟိုစားပေါ့နေလိုက်တော့မှသူ့ဘဝမှာပြေဘူးတယ်တဲ့အဲ့ဒါဖျားတဲ့ဟောတဲ့ဇတ်နော်ဖျားဟောတဲ့ဇတ်ကျွန်တော်အခုခင်ဗျားတို့ဥပမာပေးခြင်းတာကဒေါ်အောင်ဆန်းစုကြည်ကဝိသကကြောင်းမာကြီးလို့ပဲ။ तू ကခံရတာမှကြိုက်တာ။ तू ကခံရလေကြိုက်လေ။ဒီမိုကရေစီတောင်းလေဒီမိုကရေစီတောင်းလေဆိုတော့ငိုသလိုပဲ။ဝိသကကြောင်းမာကြီးကတော့ဝဝဝ။ဒေါ်စုတို့ကဘာပြောလဲဆိုတော့ဒီမိုကရေစီဒီမိုကရေစီဒီမိုကရေစီတောင်းရင်စစ်တပ်ကချ။ဒီမိုကရေစီတောင်းရင်စစ်တပ်ကချ။သူ့ဘဝမှာအာသာပြေဘူးလားဘာလဲဆိုတော့အခုလိုမျိုးပေါ့။ICJ တရားရုံးမှာသွားပြီးဖြည့်ရှင်းတော့မှနိုင်ငံတကာကဝိုင်းချလိုက်တဲ့အခါမှာအာသာပြည်သွားတာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဆိုပြီးတော့အလူတန်းပေးတာလည်းမပြောနဲ့အလူတန်းပေးတာလည်းမပြောနဲ့60ရွေးကောက်ပွဲယူလိုက်တော့လှူပြန်ပြီဝိသကကျောင်းမကြီးလိုပဲအလူတန်းပေးတာလည်းနော်ကျွန်တော်ပြောပြမယ်ဝိသကကျောင်းမကြီးလိုပဲအလူတန်းပေးတာ60ရွေးကောက်ပွဲပ
ပယ်လိုက်တော့အာ2008ချက်ကဥပဒေရေကောက်ပဲမပြင်းတော့ဘူးအတော့အလူတွေပေးတာအလူတွေပေးတာအဲ့တော့သူ့ဘဝမှာကဝိသခကြောင်းမကြီးလို့ပဲတော့ဟိုဘယ်လိုပြောမလဲဆိုတော့ဖျားဖြစ်ချင်တာလားမဖြစ်ချင်တာလားတန်ခါအမားတွေဖြစ်ချင်တာလားမဖြစ်ချင်တာလားတော့မသိဘူးပေါ့အဲ့တော့သူ့ကိုချတဲ့လူရှိမှသူ့ဘဝကျေနပ်เสียဖြစ်အဲ့တော့နောက်ဆုံးဟိုဝိသခကြောင်းမကြီးလို့ပေါ့နောက်ဆုံးသူ့ဘဝမှာကျေနပ်သွားတာဘာလဲဆိုတော့ ICJ မှာနိုင်ငံတကာကိုသွားတယ်တဟိတ်ကိုသွားလိုက်အဲ့တော့မှနိုင်ငံတကာကဝိုင်းပြီးချတော့မှဟွန်းဂူးမှာပဲငါကျေနပ်သွားတော့တယ်အဲ့လိုမျိုးပေါ့ဝဲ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 အဲ့လိုပဲဒီမိုကရေစီ2008ပြင်မဲ့ဟိုစစ်တပ်ကချအကြံဖုတ်ကချအတိုင်းရင်းသားတွေကချဝဲဝဲဟိုဝိသကကြောင်းမှရဝဲဝဲဒီကတော့ဒီမိုကရေစီဒီမိုကရေစီဟိုစစ်တပ်ကချချလွတ်တော်ထဲမှာချဒီအမအစိုးရအဖွဲ့မှာချအကုန်လုံးမှာချဒါခင်ဗျားတို့သေးသေးချာချာမပြောသေးဘူးဒါ performance လုပ်ပေးနေတာဒါဖျားဇက်တွေနဲ့ခင်ဗျားတို့ရှိမှာပေါ့နော်ခင်ဗျားတို့ရှိမှာဒါဘယ်လိုပြောမလဲဆိုတော့ဖျားအလောင်းဇက်နဲ့အခုခေတ်မှာပြောလို့ရတာမဟုတ်ဘူးဝိသကကြောင်းမကြီးဝင်စားတာလဲဖြစ်ကောင်းဖြစ်မယ်ဝိသကကြောင်းမကြီးဝင်စားတာလဲဖြစ်ကောင်းဖြစ်မယ်နိုင်ငံတကာကဝိုင်းချတော့မှကျေနပ်သွားတဲ့ဘဝမျိုးတွေပေါ့အဲ့တော့ရွာပတ်ပြီးတော့လှဲ့ခံတာပေါ့အဲ့ဒါမထားပါတော့ဗျာဝင်းဝင်းဝဲထားလိုက်တော့အဲ့ဒါလေအလုံးမဲ38ပြမင်္ဂလာတော့မဟုတ်ပါဘူးဒါ950ဇန်နီပတ်ဒီထဲမှာပါပါတယ်ဒါတော့မယုံလို့ရှိရင်ဗမာတွေလိုက်ဖတ်ပါဖုံးကြီးတွေကိုလိုက်မေးကြည့်ပါဝိသခကြောင်းမှာဤမွေးကလေးကဘလိုမျိုးနော်ကြီးပြင်းလာလဲဆိုတာဆရာဝင်နဲ့ကုလို့မရဘူးသူကအဲ့လိုမျိုးရတရာချေမရတယ်လို့ပေါ့ကြက်မွေးနဲ့ကြက်ပေးနေရတယ်ထားပါတော့ရရင်ဆိုင်ဆိုင်နေပြောတာမဟုတ်ပါဘူးဖះအလောင်းဖះဟောတဲ့ဇက်ကိုပြောတာဒါဗမာတွေလုတ်တဲ့ဖះဟောတဲ့ဇက်တကယ်တကယ်ကြတော့ဖះမဟုတ်ဘူးထားတော့ဖုံးကြီးတွေလှုပ်စားတာအခုကျွန်တော်ပြောချင်တဲ့ကိစ္စကရခိုင်တိုင်းရင်းသားတွေကချင်တိုင်းရင်းသားတွေကရင်တိုင်းရင်းသားတွေမွန်တိုင်းရင်းသားတွေကရင်နီတွေဟိုမှာကခံရတာကိုကျင့်တတ်နေတာ88မျိုးဆက်တွေ88မျိုးဆက်တွေကျွန်တော်ပြောချင်တာခမည်းတော်ကဝင်းရံရေးပြောနေတယ်ဟိုကခံရရေးခမည်းတော်ကဝင်းရံရေးခေါင်းဆောင်တင်တယ်ဟိုမှာကခံရရေးခံဖို့ပဲအရေးကြီးတာငါ့ကိုဘယ်သူချမလဲငါ့ကိုဘယ်သူလှုပ်မလဲငါ့ကိုဘယ်သူကျွေးမလဲဟိုကခံဖို့အရေးခံပြီးတော့ဟိုကနေပြီးတော့ရဖို့အရေးခမည်းတော်ကဝင်းရံရေးခေါင်းဆောင်တင်တဲ့အရေးအဲ့တော့တိုင်းပြည်မှာကပျက်စီးနေပြီတိုင်းပြည်မှာပျက်စီးနေပြီနောက်တစ်ချက်ကရခိုင်တိုင်းရင်းသားတွေကိုကျွန်တော်မေးကျင်တယ်ရခိုင်တိုင်းရင်းသားတွေကိုမေးကျင်တယ်အခုခင်ဗျားတို့မှာစစ်ပြေးဒုက္ခတဲ့တသိန်းခွက်လောက်ရှိလားစစ်ပြေးဒုက္ခတဲ့တသိန်းခွက်လောက်ရှိလားတကယ်လို့ဗျာ NCA လက်မှတ်ထိုးမယ်ဆိုရင်အစိုးရကပတ်စံပေးမှာမဟုတ်ဘူးဂျပန်ကိုပွဲစားလုပ်မှာဂျပန်လာကူညီပါတရုတ်လာပြီးတော့ကူညီပါအစိုးရကပွဲစားလုပ်မှာခင်ဗျားတို့အစိုးရအိတ်တွေကပြည်တော်စုရံမုံငွေဆိုပြီးတော့ရခိုင်တိုင်းရင်းသားတွေကိုရော့အိမ်တလုံးရော့အိမ်မှာဟိုဥစားပေါ်စားစရာလာပေးမှာမဟုတ်ဘူးခဏနေအောင်မင်းတို့တွေအပြစ်ခတ်ရဆဲရဲလှုပ်ပြီးသွားပြီအဲ့တော့ရခိုင်တွေခဏနေအောင်ငါတို့ဂျပန်ကိုလှမ်းပြောလိုက်အောင်မယ်ဟဲ့ဟယ်လိုနီပွန်နီပွန်နီပွန်ကြားလားနီပွန်ကြားလားငါတို့ဒီမှာဟိုဘယ်လိုပြောမလဲအိမ်လာဆောက်ပေးအောင်ကရင်နေလို့ပဲခင်ဗျားတို့ရခိုင်တိုင်းရင်းသားတွေကိုကျွန်တော်ထပ်ပြောပြအောင်မယ်ကရင်နေမော်လေး KND ကိုအနောတို့တက်လာပြီကရင်နေဒုက္ခတွေဖြစ်သွားတယ်ဒုက္ခတွေပြန်လဲနေရာချတာရေးဆိုပြီးပြည်တော်စုဘတ်ဂျက်မရှိဘူးဒုက္ခတွေပြန်လဲနေရာချတာရေးဆိုပြီးတော့ပြည်တော်စုဘတ်ဂျက်မရှိဘူးဘာလုပ်လဲဟယ်လိုနီပွန်နီပွန်ဖက်စစ်တဲ့ဖက်စစ်တဲ့ချင်းနေကောင်းလားကောင်းရင်ဒီမှာအိမ်လာဆောက်ပေးငါတို့ပြန်ခေါ်မယ်ပွဲစားလုပ်တကယ်တကယ်တမ်းကရင်ကကိုယ့်ဟာကိုနီပွန်ပဲဖြစ်ဖြစ်အမေရိကန်ပဲဖြစ်ဖြစ်ညှိပြီးတော့ကိုနေရမှာကိုဟာကိုစကန်းဆောက်မယ်ဆိုရင်စစ်တပ်ကခွင့်မပြုဘူးအောက်ဆန်းစုကြည်ခွင့်မပြုဘူးကျွန်တော်ထပ်ပြောအောင်မနော်ခမည်းတော်မွန်နေအခုမွန်နေခံရတာဒီအတိုင်းပဲမွန်ဒုက္ခတဲ့တွေကိုမွန်နေမွန်ပြည်သက်ပါတီကနေရာချထားခြင်းမွန်နေအချင်းချင်းပဲအမေရိကတို့ဥရောပတို့ဂျပန်တို့နဲ့ဆက်သွယ်ပြီးတော့ငါတို့မွန်နေငါတို့ကငါတို့နေရာချမယ်ဆိုရင် NLD ဆိုရခွင့်မပြုဘူးစစ်တပ်ကခွင့်မပြုဘူးအဲ့တော့
एनएरी असोया दी पुएजा लो निरे असोया सिद्धा दी पुएजा लो निरे असोया दुरो बाती लो कोई में भी उले जब हाँ गाँव लाल लू में सोई गाँव वाले नताऊं वो ऐसे थे में नताऊं वो ओ ओ मोबी देगा लुजी रे या तताऊं वो ऐसा भी हो लो लो दे गाँव निया छोटा लो सा भी तो रो मा मोनिया इमा ले या लो युवो अरा म्यू पिया दुरो का सीजन था रा ऐसो ये कहीं डाइन ना रे ने ना हु ओ बिरुन डोका दे बो आईडीबी डोका दे कमियारो बी का यसे ये युए यकाइने ओ जापान कुनी रे ब्यो भी रो भमा सोया का कोसे या का नो लाजू डाम है ताऊ यकाइ डाइन नारे ते ते चचा ती बोलो नाउ ते चका नारो गु ते इंगो बी भी डामी एंसी ए लम्मा थोमे सोयें ओ नारो मबी भी ने निया मला महो बाबू आरसीएसएस का अगु शंयुआ � एनएरी छोट जालो शी या जालो में सिद्ध का छा में सोए अच्छा लोग में सोए शैंगलो डॉग गुजले री आरसीएसएस का नो अगु उमा बुजुर्गी योशा का मैं ऑनलाइन है सिद्ध बुरी लालू डे बदुआ या जाले बदुआ मैं माले लो मती हु योशा ने मैं ऑनलाइन है युवो लोग ने रे चाइमारे शैंगले हु पियने आभी कोई मत टोए, कमियारो कोई बिया भी लो टोए गाँव में, कमियारो टाइये ना रे कोई मत टोए पूसो ये गांव का मा मरेंजी भी अता कहाँ रे सियामाले ने याउटे कमियारो टाइये ना रे ये बुआ का पूसो में, ते ये कहाँ ले मिसियू, नो ते ये कहाँ ले म पाऊ, अमूले म पाऊ, अरे जारे मा प्योरे लू अपन कहाँ रे बुआ को टाइ विदा का चावा माई जलाने साला रा वे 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 एनएडी का ऐलुमियो दुरा डिमोक्रेसी अरासो सिटा का छामे दुरा चाइ अरामा दुरो तनामाले ओ अरो छावी ऐ चीज़ा आंसाजुजी यो छाने भी मैं उन्हें यह साचारे अक्षय ये बोले रे थी नादे इंचाने रा तनालाई जा ढगेर गे जालो दुरो का खाना हो जाए मुएगरे या खाना हो चाइनी रा अराउ कमियारो वा तनानी रा अम्मे लेरे मामे तनालाई जा चीज़ा नादे ही रंग छाने भी सेदे ही रंग छाने भी आजी बाओ तबान ही रंग छाने हुआ छारा हो चाइनी रा एनेरिया छारा हो चाइनी रा दुरो मुएया बाओ रे या छारा हो चाइनी खाना हो प्योनी रा छारा हो चाइने खाना हो प्� छारा हो जाए जे खाना हो प्योर, छारा हो जाए जे खाना हो प्योर। अरे आओ, हमें ले रहे मारी, मैं तो अभी तनाने रे, दिमाग तो अभी तनाने रे, हमें आओ, एनर्जी वो सो भी आमी तनाला ही जा, तनाए में कोजा हुए भी तो आ खाना ही जो, ऐ मैं ऐ लो प्योर ला, तनारे ऐसो ये कोजा तो अभी हुए खाना ही जो, तो � ना सों अगु बारे पी लाले सुरो ना ना सों बारे पी लाले सुरो एनेरी का तू लंचाऊंगो तू पहला अरे का मन्ने याद रहने थोड़ा ला प्याये सो गुन्शी रे ढाउटा म्योन्यो पहला ही रे तू एक इंसान पी बी ते ये सों ने ते में ढाउटा ज़ोमी माँ प्याये सो गुन्शी दूरे हो आ लोग आप तेरे लोग का पहुंचा दे एनेरी ढाउटा ज़ोमी माँ सोरा तू एक इंसान पी नहीं रा तू एक ले नहीं रा प्योरे से विंशी दुआ ढाउटा ज़ोमी माँ तेरे नाव का पोसा दे पोना पुन बिलाई में हेलो हेलो राम ओ ऑक्सीजन शून्य रे ऑक्सीजन शून्य रे एनर्जिया तंत्र लामा ऐलो बे पुमिले ले प्योरे आरो दंगे ने भी अरे लो मियो अपुएसियो चनोरो टाइये नारे चनोरो पीडू लुडुगा बलो तो अभी योंजिया माले भामा में शीरोबू भामा तुरो मार देखे प्योये सोगुन शीडू सोलोशे लुंगेरे पिया में दो महोलोशे जमा ये गाने दूरे पिया में अगुगा प्योने ने दू ठोलाई दे
နောက်တစ်ချက်အဲ့ဒီကိစ္စမှာခင်ဗျားတို့ကိုထပ်ပြောမယ်အာဦးကိုနီကိုအမှုမှန်ပေါ်ဖို့အတွက်ကျွန်တော်တို့ကလက်စားချေမယ်ဒေါက်တာမျိုးရွံ့ပြောတာအဲ့လိုမျိုးပေါ့လက်စားချေမယ်ဆိုတဲ့ဇကားလေးတစ်ခုပါတော့စစ်တပ်မကြိုက်တာစစ်တပ်မကြိုက်တဲ့ဇကားကတော့ဗျလူသက်သမားတွေမကြိုက်တဲ့ဇကားကိုပြောမိတဲ့လူကိုထုတ်တယ်ဆိုတဲ့အဖွဲစီပြည်သူလူထုသိချစဉ်းစားဖို့လိုတယ်ပြည်သူလူထုသိသိချာချာစဉ်းစားဖို့လိုတယ်ဘာလဲဆိုတော့ဥကိုနီကိုတတ်တဲ့လူသက်သမားတွေကိုဖော်ထုတ်ပြီးတော့လက်စားချေမယ်ဆိုပြီးတော့ဒေါက်တာမျိုးညွန့်ပြောလိုက်တာမျိုးညွန့်ကိုချက်ချင်းထုတ်လိုက်စစ်ဦးစည်းချုပ်ဆိုတာမန်နေဂျာအဆင့်လောက်ပဲရှိတယ်ပြောတယ်ဖြိုးမင်းသိန်းကိုကြတော့ဝင်ကြီးချုပ်အဖြစ်ထပ်ထားတယ်ခင်ဗျားတို့မေ့သွားမှာဆိုလို့နှိုင်းရှင်ပြတာမင်းအောင်လိုင်ကိုစော်ကားတဲ့ဖြိုးမင်းသိန်းကိုကြတော့ရန်ကုန်တိုင်းဝင်ကြီးချုပ်အဖြစ်ထားတယ်ဦးကိုနီကိုတတ်တဲ့လူသက်သမားတွေကိုလက်စားချေမယ်ပြောတဲ့မျိုးညွန့်ကြတော့ထုတ်တယ်ဗစ်တိုးရီးယားအမှုလိုပါပဲသမရာကြီးကိုယ်တိုင်ကျူးလွန်ထားလေသည်ပေါ့သဘောပေါက်လားမသိဘူးဗစ်တိုးရီးယားအမှုလိုပဲသမရာကြီးကိုယ်တိုင်ကျူးလွန်ထားတဲ့အခါကျတော့အမှုမှန်ပေါ်ဖို့အတွက်ဘာမှမလုပ်တော့ဘူးတကယ်လုပ်တဲ့ကိုကိုညီညီကလည်းစစ်တပ်မှာတစ်ချိန်ကြာလို့ရှိရင်ကာကွယ်ရေးဦးစီးချုပ်ဖြစ်မှာအဲ့တော့မဖမ်းတော့အဲ့လိုမျိုးတွေဖြစ်အဲ့ဒီလိုမျိုးတွေဖြစ်နေတယ်ခင်ဗျားတို့နှိုင်းရှင်ပြတာနော်ဥကိုနီကိုသတ်တဲ့လူသက်သမားတွေကိုအမှန်တရားဖော်ထုတ်ပြီးလက်စားချေမဲ့ပြောတဲ့မျိုးညွန့်ပျော်ရည်စုံဝင်ရှိသူအဖြစ်ကရက်လိုက်ဖြိုးမင်းသိန်းလို့စစ်တပ်ကမင်းအောင်လိုင်ကိုမန်နေဂျာလောက်ပြောတဲ့ကောင်ကြတော့ရန်ကုန်တိုင်းဝန်ကြီးချုပ်ဆက်ဖြစ်နေအဲ့ဒီကြားထဲမှာမှပျော်ရည်စုံဝင်ရှိသူဆိုပြီးဇော်မျက်မှောက်ကိုထားတော့ဟိုကအောက်ဆီဂျင်ရှူးနေရတလောက်တစ်ခါလောက်သွေးလဲနေရဖုံးဆက်လိုက်အသက်ငင်းနေပြီအသက်ငင်းနေပြီအသက်ငင်းနေပြီအဲ့တော့ NLD မှာပွတ်ပွတ်လေးလေးပြောရင်ဆရာဝင်နေနဲ့ဖွဲ့စည်းထားတဲ့အစိုးရပြောအဲ့ပြောတဲ့ဆရာဝင်တင့်ဆွေလိုသရောင်းသားတွေကတော့ပါရဲ့အမေရိကမှာအသက်ကြီးပြီးရှောက်ပြောချင်တာပြောကွန်ပျူတာစုကောင်းစားရေးလုပ်ဒလိုင်းလာမပစံခိုးဗမာပြည်သူလူထုကိုပြောနိုင်ငံတကာမှာ NGO ဖွဲ့စည်းတွေမှာကတော့ပါရဲ့တင့်အဲ့ဒီလိုလုံနေတဲ့ကောင်တွေပြောချင်တာပြောသတင်းတောက်တွေကလည်းဒီထဲမှာသူတို့ပြောစေချင်တဲ့ကောင်တွေကိုပဲသတင်းမေးကျွန်တော်တို့လိုကောင်တွေဘယ်တော့မှသတင်းတောက်ကလာမမေးဘူးပြောထလိုက်မှဆိုလို့ပြောထလိုက်မှဆိုလို့အဲ့တော့ကျွန်တော်ဒီနေ့ပြောတာဒီခံရအောင်ဥစ္စာချတာကိုကြိုက်ပြီးခံရတာကိုပြောနေတဲ့အဖွဲ့အစည်းနဲ့ခင်ဗျားတို့ပြည်သူတွေဘလို့ရှေ့ဆက်သွားမလဲမချရင်ချအောင်လိုက်ရှာတယ်မချရင်ချအောင်လိုက်ရှာတယ်ခံရရင်ပြောနေတယ်အဲ့ဒါကိုခင်ဗျားတို့ပြည်သူတွေကသနာနေတယ်ဒီကြားထဲမှာမှတိုင်းရင်းသားတွေကအပြစ်ခတ်ရစဲရေးလုပ်မယ်ကချင်စစ်ရှောင်စခန်းရဲဘော်ပြည်သူတွေကိုပြောပြမယ်အခုငြိမ်းချမ်းရေးအကျိုးတော်ဆောင်လို့ NGO တို့လုပ်နေတယ်ပြည်တော်စုအစိုးရကနေပြီးတော့ကချင်စစ်ရှောင်တွေအတွက်ရော့အင်းဆိုပြီးရန်ပုံငွေချပေးထားတာမဟုတ်ဘူးဟယ်လိုဂျပန်အမလေးအောင်ဆန်းစုကြည်ကိုယူရင်ယူမယူရင်နေကျမတို့ကချင်လေးတွေကိုလာကူညီပေးပါပြည်တော်စုပတ်စံတပြားမှမပါဘူးဖားကန်းကထွက်တဲ့ကြောက်စိမ့်နေနဲ့ကချင်ပြည်သူတွေကိုနေရာပြန်လဲခြားထားမယ်ဆိုတဲ့အစီအစဉ်မပါဘူးဂျပန်ကလာလုပ်ပေးရင်မင်းတို့ကချင်တွေအိမ်ထဲနေရမယ်တရုတ်ကလုပ်ပေးရင်မင်းတို့ကချင်တွေအိမ်ထဲနေရမယ်အမေရိကကလာကူညီရင်မင်းတို့ကချင်တွေအိမ်ထဲနေရမယ်ငါတို့ဗမာတွေကမင်းတို့ကချင်ပြည်နယ်ကထွက်တဲ့ကြောက်စိမ့်တွေအကုန်ယူမယ်မင်းတို့ကချင်မတွေကိုလူကုန်ကူးရင်စစ်တပ်ကကောင်တွေပါမယ်ခမားတို့ကချင်တွေကဘဲအန်စီအေလက်မှတ်ထိုးစရာအကြောင်းရှိခမားတို့ပါလာခမားတို့ခွဲမထွက်ဖက်တဲ့ကချင်ကောင်းဆောင်ကြီးတွေကလည်းမခံခံရအောင်လိုက်ပြီးတော့နေရာရှာတယ်လို့ဖြစ်နေနိုင်ငံရေးဆိုတာတော်သလင်းမဟုတ်ဘူးဗျနော်နိုင်ငံရေးဆိုတာတော်သလင်းမဟုတ်ဘူးဒါပွပွလေးလေးပြောပြတာလူထုကိုရှင်းအောင်ပြောပြတာအင်္ဂလိပ်စကားတွေဟိုဂျပန်စကားတွေဖင်လန်စကားတွေဆွီဒင်စကားတွေပြောတာမဟုတ်ဘူးကျွန်တော်တို့ကအယက်သားတွေအယက်သားစကားနဲ့ပဲပြောမယ်ခမားတို့တော်လှန်ရေးအဖွဲ့အစည်းတွေကဟိုတော်သလင်းလာမှာခွေးမိတ်လိုက်တယ်လို့မျိုးရှောက်ပြေးပြမနေနဲ့စစ်တပ်ကကောင်တွေဝိုင်းလိုက်ပြီးသွားရင်တွက်လဲတွေဖြစ်အဲ့ဒီအပေါင်မျိုးနဲ့ခမားတို့ကိုတိုင်းရင်းသားတွေကိုကိုကာကွယ်မယ်တို့ဟိုဗမာတကြ
အဲ့ကရင်တစ်ချက်တောင်းနေတို့ဒါမျိုးလုပ်လို့မရရှင်းရှင်းလင်းလင်းပြောတာခမားတို့တိုင်းရင်သားခေါင်းဆောင်ကြီးတွေကိုပြောတာခမားတို့တိုင်းရင်သားခေါင်းဆောင်ကြီးတွေကအခုဘာဖြစ်နေလဲဆိုတော့တော်သလင်းလာလို့ဖြစ်နေစစ်တပ်နဲ့ခဏပြစ်ပြလိုက်ပြီးနေပြီးတော့ရောက်အောင်လာမယ်စကားပြောမယ်ပြီးခမားတို့ကပြည်သူလူထုရှေ့မှာတွဲပြတယ်ပြီးသွားလို့ရှိရင်ကဲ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 အော်ပြီးတော့ထွက်ပြေးဦးမယ်ခမားတို့တိုင်းရင်သားကောင်းဆောင်တွေသေသေးချာချာစဉ်းစားဖို့လိုတယ်ခမားတို့တော်သလင်းလာမှာမိတ်လိုက်ဖို့လိုက်ပြနေတဲ့ခွေးမလို့ခမားတို့လုတ်ပြမနေနဲ့ခမားတို့ကိုတိုင်းရင်သားတွေအတွက်ကိုခွက်ထွက်ဖို့အရေးကြီးတယ်ဆိုတာသေသေးချာချာသိဖို့လိုခမားတို့နာလားနာတတ်လားမနာတတ်ရင်လည်းနာတတ်အောင်ကျွန်တော်ရှိမှလားသိထပ်ပြောဦးမယ်နာတတ်လားမနာတတ်ရင်ဒီမှာလားသိနာဒအောင်သင်တန်းပေးမယ်လူဆိုတာသေသေးချာချာနာဒရတယ်သေသေးချာချာသိတတ်ရတယ်သေသေးချာချာစဉ်းစားရတယ်ခမားတို့တိုင်းရင်သားအခုရွတ်ဆတ်တို့တွေလဲတော်သလင်းဟိုတော်သလင်းလာလူမျိုးနိုင်ငံရေးလာလုံနေအာငါတို့ကတော့2000ဟို NCA စာချုပ်မှာလက်မှတ်ထိုးတယ်အာဂျန်တဲ့ကောင်တွေကကိုဝိုင်းလိုက်နောက်ဆုံးကြတော့ဗာလဲစစ်တပ်ကအင်အားကြီးတယ်ဆိုတော့စစ်တပ်ကကောင်တွေချပြီးလဲပြီးတော့တွဲကွဲပြီးတော့ဖြစ်နောက်ကြတော့သူ့အချိန်ကြတော့RCS နဲ့စစ်တပ်နဲ့တိုက်ပြန်ပြီ RCS နဲ့စစ်တပ်နဲ့တိုက်ပြန်ပြီအာရှန်တွေကအာ261တောင်မပြင်းတော့ဘူးထဩမနေနဲ့ထဩမနေနဲ့ခမားတို့လည်းခံမဲ့ချမဲ့ကောင်လိုက်ရှာပြီးခံရတာပြောနေတာပဲကျွန်တော်ပြောတာဒီနေ့ရိုင်းတာပြူတာပါရင်ကျွန်တော်ပြောတာရိုင်းတာပြူတာပါလို့ရှိရင်ထပ်ပြောဦးမယ်38ဖြာမင်္ဂလာနော်38ဖြာမင်္ဂလာသင်းနေတာမဟုတ်ဘူးတကြီးပူဇော်ပွဲလုပ်နေတာမဟုတ်ဘူးအဖြစ်အပျက်အမှန်ကိုပြောပြနေတယ်ကျွန်တော်တို့တိုင်းရင်းသားတွေကိုကူညီစောင့်ရှောက်ဖို့အတွက်ပြည်ထောင်စုဘတ်ဂျက်ဆိုပြီးတတ်တတ်ချထားတာမရှိဘူးပြည်ထောင်စုဘတ်ဂျက်ဆိုပြီးတတ်တတ်ချထားတာမရှိဘူးဂျပန်ကူညီရင်ကျွန်တော်တို့တိုင်းရင်းသားတွေကအိမ်လေးဟိုလေးလိုက်စီလေးနဲ့နေရအမေရိကန်ကူညီရင်တိုင်းရင်းသားတွေကလေးတိုင်စင်လေးနဲ့နေရအမေရိကမကူညီဘူးဂျပန်မကူညီဘူးဆိုရင်တရက်300တောင်မှရခိုင်တိုင်းရင်းသားတွေနေတိုင်းရလာသွားမေးတရက်300တောင်မှကချင်စစ်ဆောင်စခန်းကဒုက္ခတွေတွေရလာသွားမေးနေပြည်တော်ကခွဲတွေကတရက်ကို900နဲ့ကောင်းကောင်းစားနိုင်တဲ့အချိန်မှာကျွန်တော်တို့တိုင်းရင်းသားနော်ရေနံထွက်တဲ့ရခိုင်တိုင်းရင်းသားတွေတရက်300အပြည့်မရကြောက်စိမ့်ထွက်တဲ့ကချင်တွေတရက်300မြင်အောင်မမြင်အောင်ခမားတို့တိုင်းရင်းသားခေါင်းဆောင်တွေကဘာလို့ NCA မှာလက်မှတ်ထိုးမှာကိုတိုင်းရင်းသားတွေကိုတေသားကိုကာကွယ်ဖို့အတွက်ကိုမတိုက်လို့ရှိရင်သူလာချတဲ့ဟာကိုဘလို့ခံမှာလဲကိုမိသားစုကောင်းစားရေးအတွက်လုပ်တယ်ဆိုလို့ရှိရင်အဖွဲ့အစည်းနာမည်မခံနဲ့ကိုမိသားစုကောင်းစားရေးလုပ်တယ်ဆိုရင်အဖွဲ့အစည်းနာမည်မခံနဲ့မနှက်ဖန်ကြရင်ရိုဟင်ဂျာအကြောင်းကိုပြောမယ်ဒီနေ့ကရင်အကြောင်းကိုကျွန်တော်ပြောပြီကရင်တိုင်းရင်းသားတွေတည်တည်ချာချာသိဖို့လိုတယ်ဖရိုမန်းရှာကိုတတ်တဲ့ကောင်ဒီမန်းငိမ့်မောင်မန်းငိမ့်မောင်နဲ့မြတ်ထုံးဦးနဲ့ပေါင်းပြီးတော့ဖရိုမန်းရှာကိုတတ်တယ်ကရင်နယ်ဘာဖြစ်လို့ NCA လက်မှတ်ထိုးလဲမူတူးစေဖို့ဦးနှောင်မရှိလို့ကချင်နေကရင်နေ NCA မှာလက်မှတ်ထိုးတယ်။မန်းကြီးမောင်ကိုတရုတ်ကဖမ်းတယ်။တိအချက်ကျွန်တော်ပြောပြမယ်။မန်းကြီးမောင်ကိုတရုတ်ကဖမ်းတယ်။ဖမ်းပြီးတော့ဗမာပြည်ကိုပြန်ပို့တယ်။ပြန်ပို့တဲ့အချိန်မှာသိမ့်မကြခင်မှာဖရိုမန်းရှာအသက်ခံ။ဖရိုမန်းရှာအသက်ခံပြီးသိမ့်မကြခင်မှာဘာဖြစ်သွားလဲ။ကရင်နေ NCA လက်မှတ်ထိုးတယ်။ကရင်နေ NCA လက်မှတ်ထိုးတဲ့အခါကျတော့ကရင်ပြည်နယ်ငိမ့်ညာငိမ့်ညာရေးဖြစ်တယ်ဆိုပြီးဖြစ်တယ်။ဒါပေမဲ့ကရင်ပြည်နယ်ငိမ့်ညာရေးဖြစ်တာမဟုတ်ဘူး။တရုတ်တွေကစောချစ်သူနဲ့ BGF နဲ့ပေါင်းပြီးတော့ရွှေကုတ်ကိုမြို့တကြီးလာထောင်တာ။ကရင်နယ်တည်တည်ချာချာနားထောင်ဖို့လိုတယ်။ကျွန်တော်အခုတည်တည်ချာချာကိုပြောတယ်။ဖရိုမန်းရှာကိုတတ်တဲ့ကောင်ဒီမန်းငိမ့်မောင်နဲ့မြတ်ထုံးဦးနဲ့စစ်တပ်ကမြတ်ထုံးဦးနဲ့ပေါင်းပြီးတတ်။ကျွန်တော်မှသူတို့လူကြီးတွေပြောထားတဲ့အခွေတွေရှိတယ်ကိုဝကူတို့เนาะတကယ်ကရင်အကျော်တွေသိတယ်။ဒ
ဖရမန်းရဘဲကောင်တတ်လဲပြောလို့ရှိရင်ဖူးဖူးလင်းလင်းထပ်ပြောမယ်မန်းကြီးမောင်တတ်တယ်စောချစ်သူနဲ့ပေါင်းပြီးတော့မန်းကြီးမောင်တို့တတ်တယ်မြတ်ထူးနဲ့ပေါင်းပြီးမန်းကြီးမောင်တို့တတ်တယ်မူထူးဆဲဘောသိတော့ကြောက်လန့်ပြီးတော့မန်းကြီးမောင်နဲ့ပေါင်းတယ်မန်းကြီးမောင်နဲ့ပေါင်းပြီးဘာထပ်ဖြစ်လဲအန်စီရဲ့လက်မှတ်ထိုးတယ်အန်စီရဲ့လက်မှတ်ထိုးပြီးတော့ဘာဖြစ်လဲရွှေကုတ်ကောင်မစောချစ်သူလိုကောင်မျိုးကမြို့တိကြီးတယုံမြို့တိကြီးတဲလို့ရခမရုကရင်နေကတည်တည်ချာချာစဉ်းစားဖို့လိုတယ်ဝတ်သားနဲ့ထញံစားပြီးတော့သွေးတက်နေလို့မရဘူးငါတို့ကရင်နေကိုပြောတာပကညောတွေကိုပြောမယ်ဝတ်သားအစီတုံးစားဝတ်သားအစီတုံးနဲ့ထញံခဲစားပြီးတော့သွေးတက်နေလို့မရဘူးကရင်နေဖြစ်နေတာအခုပြဿနာအဲ့ဒါဘာမှမသိဘူးဘာမှမတတ်ဘူးငါတို့ကရင်အဖိုးအဖွားတွေကဝတ်သားစားရင်အားရှိတယ်ထင်တယ်ဝတ်စီစားတယ်ပြီးရင်ထញံခဲလေးနဲ့ဝတ်စီရဲ့ထញံခဲအချိုးရဲ့အီရဲနဲ့တွဲလိုက်တော့ကရင်နေဘာဖြစ်နေလဲသွေးတက်နေတယ်သွေးတက်ပြီးဘာဖြစ်မလဲဥနောက်ကြောပြတ်ပြီးကရင်နေမျိုးကန်းကုန်ရှင်းရှင်းလေးငါကရင်ဆိုပြီးတော့ခြံထားမှာမဟုတ်ဘူးကရင်ဆိုပြီးတော့ခြံထားမှာမဟုတ်ဘူးငိမ့်ချမ်းအောင်ကရင်ကရင်မှကရင်ကာပြားသေးသေးချာချာ50လောက်ပါတဲ့ကရင်ကရင်50ရာခိုင်နှုန်းလောက်ပါတဲ့ကရင်ဖရိုမန်းရှောက်ကိုတက်လိုက်ပြီးတဲ့နောက်ပိုင်းမှာKNU မှာအကြောက်တရားတွေများသွားတယ်။မန်းကြီးမောင်လိုកောင်မျိုးရှိနေရင်ဗမာစစ်တပ်ကငါတို့ကိုအချိန်မရွေးလာတတ်မယ်ဆိုတော့အတွေးခေါ်ကကရင်ကောင်းကောင်တွေအကုန်လုံးမှာရှိသွားတယ်။တရားခံတယောက်တည်းကိုရှာတာမဟုတ်ဘူး။မန်းကြီးမောင်ရှိနေလို့ရှိရင်ဗမာစစ်တပ်ဒီ KNU ဖြစ်နေတယ်။တကယ် KNU အစ်စ်ကမရှိတော့ဘူး။ကရင်ကောင်းကောင်တွေတနက်ကိုင်းတဲ့ကရင်ကောင်းကောင်တွေအကုန်ကြောက်လန့်နေတယ်။မန်းကြီးမောင်နောက်မှာဗမာစစ်တပ်ကြီးရှိနေတယ်။မန်းကြီးမောင်နောက်မှာဗမာစစ်တပ်ကြီးရှိနေတယ်။မူတူးစေဖို့နောက်မှာဗမာစစ်တပ်ကြီးရှိနေတယ်။အဲ့တော့ဘာဖြစ်လဲကရင်နေကြောက်တယ်။ငိမ့်ချောင်းလည်းကြောက်တယ်။နော်စီဖိုးရစိန်လည်းကြောက်တယ်။တာပြင်မှုလည်းကြောက်တယ်။ရှိရှိလင်းလင်းမန်းကြီးမောင်နောက်မှာဗမာစစ်တပ်ရှိနေတဲ့အတွက်ငါတို့ကရင်နေကြောက်တယ်။မကြောက်လို့ရှိရင်လေမန်းကြီးမောင်ကတတ်မှာမန်းကြီးမောင်တတ်ထားတဲ့ចောင်းသားတွေလည်းမနေဘူး ABSDF ကចောင်းသားတွေအကုန်သိတယ်မန်းကြီးမောင်ចောင်းသားတွေဘယ်လောက်တတ်ထားလဲအကုန်သိတယ်မန်းကြီးမောင်တရုတ်ပြည်ကိုသွားတယ်ဗမာပြည်ကွန်မြူနစ်ကောင်နေနဲ့ပေါင်းတယ်ဗမာပြည်ကွန်မြူနစ်ပါတီကောင်တွေကဗမာပြည်ထဲမှာအခုလူထုကိုဝါဒဖြန့်နေเนาะလူလူကကလေးကြီးလှုပ်တယ်တရုတ်ကောင်းကြောင်းပြောတယ်လာကျော်သောတို့သူသားသမီးတွေဗိုလ်ချုပ်ကျော်သောတို့အကုန်လုံးရှိုက်မှဗမာပြည်ကွန်မြူနစ်ပါတီကောင်တွေအကုန်လုံးကတရုတ်ကောင်းကြောင်းပြောတယ်မန်းကြီးမောင်ကကွန်မြူနစ်ရောင်ရောင်ဘာရောင်ရောင်နဲ့ဗမာပြည်ကွန်မြူနစ်ပါတီကောင်တွေနဲ့ပေါင်းတယ်နောက်ဆုံးကြဘာဖြစ်လဲကရင်လူမျိုးတွေအရေးကိုလှုပ်တဲ့တကယ်ကွန်မြူနစ်အစ်စ်ဖရိုမန်းရှာကိုသတ်တယ်ငိမ့်ချမ်းရဲယူတယ်ရွှေကုတ်ကိုဆိုတဲ့တရုတ်မျိုးတော်ကြီးကိုတီထောင်တယ်အဲ့တော့ငါတို့ကရင်တွေကဝက်စီစားထညာခဲကြိုက်ပြီးတော့ဝက်စီစားထညာခဲကြိုက်ပြီးသွေးတက်ပြီးတော့ဥနောက်ကျော်တွေပြက်ကုန်အဲ့တော့ကရင်တော်လိုင်းကြီးကနိုင်ငံတကာမှာရှိတဲ့ကရင်တွေကတော့ကရင်ကွန်ဆန်းတို့ကရင်တွေကိုစိုးရိမ်နေတို့စောင့်ကြည့်တယ်တို့အာငါတို့ကရင်တွေကိုနဲ့မြေကိုလိုချင်တယ်တို့ရှောက်ပြောနေတာမင်းတို့မန်းကြီးမောင်ကိုဘာမှမလုံနိုင်ဘူးမူဒူးစေဖောကိုဘာမှမလုံနိုင်ဘူးနောက်ထပ်တရုတ်မျိုးတော်တွေထပ်ပေါ်လာအောင်ရွှေကုတ်ကိုမှမဟုတ်ဘူးမင်းတို့တက်မချောက်မှလည်းတရုတ်မျိုးတော်တွေထပ်ပေါ်လာအောင်ကရင်တိုင်းလိုလိုသိနေတယ်ကရင်ကောင်းဆောင်တိုင်းလိုလိုသိနေတယ်ဖရိုမန်းရှောက်ကိုဘယ်ကောင်တတ်လဲမန်းကြီးမောင်တတ်တယ်ရှင်းရှင်းလေးရဲ့မန်းကြီးမောင်ကိုဘယ်ကောင်ပြောရဲလဲဘယ်ကောင်မှမပြောရဲဘူးရှင်းရှင်းလေးရဲ့မန်းကြီးမောင်ကိုဘယ်ကောင်ပြောရဲလဲဘယ်ကောင်မှမပြောရဲဘူးဘာဖြစ်လို့လဲမန်းကြီးမောင်နောက်မှာဗမာစစ်တပ်ရှိနေတယ်အဲ့တော့တော်လန်ရဲလုံနေတာတော်သလင်းလုံနေတာမဟုတ်ဘူးငါတို့ကတိုက်နိုင်တယ်အမိနံပြီးတော့ပြေးပြနေလို့မရဘူးနောက်ကဥပြီးလိုက်လာမယ်အဲ့ဒါကြောင့်မလို့ရခိုင်တပ်တော် AA ကိုထောက်ခံနေဆိုတာအဲ့ဒါပြောတာတောင်းပလောင်တွေကိုနော်တာဖုံးကျော်တို့မိုင်အိုင်ဖုံးတို့ထောက်ခံနေဆိုတာအဲ့ဒါကိုပြောတာ MNDA ကိုထောက်ခံနေဆိုတာအဲ့ဒါကိုပြောတာလူငယ်တွေပေါ်လာတယ်ငါတို့အပြတ်လုံမှရတော့
ငါတို့အပြတ်လုံမှရတော့မယ်ငါတို့အပြတ်တိုက်မှရတော့မယ်အာငါတို့ကတော့ဒေါ်လာရေးဖိုးရေးကြီးပဲလွတ်လပ်ရေးနဲ့အညီငါတို့ရှမ်းနေရသေးရမှထချလာတာအာငါတို့ကခေါင်းဆောင်ကြီးကဆက်ရွှေတိုက်ကသမရာကြီးရှောက်အားမနေနဲ့ရှောက်အားမနေနဲ့မင်းတို့တော့ဟိုတော့တော်သလင်းလို့နိုင်ငံရေးလှုပ်ပြီးတယ်လှုပ်ပြီးတော့အာအခုချတော့မှအာငါတို့ချမ်းနေကိုချတဲ့ပြေးရတဲ့စစ်တပ်ကအင်အားကြီးလာတယ်လားမအော်နဲ့လားမအော်နဲ့အာလွတ်တော်တဲမှာနှစ်ချောက်တစ်ကလေးတော့မပြင်းဘူးအပေါက်လမ်းမတည့်ဘူးလားမအော်နဲ့လားမအော်နဲ့ရှမ်းနေကြိုပြောတာတဲ့တပဲရလို့တပြားလူတို့ရှမ်းတောင်သူအဲ့မှာဘုံတွေတီးပြီးဒုံဒုံဒုံအေးရှမ်းနေကားတယ်ကားနေလိုက်ကားနေလိုက်ကားနေလိုက်ရှမ်းနေကိုပြောလိုက်ဦးမယ်ကားနေလိုက်ကနေလာတပဲရလို့တပြားလူငါတို့ရှမ်းတောင်သူတို့ကမိနိုင်ရောလားမိတာတွေမမိတာတွေမသိဘူးအော်နေလာအော်နေလာအော်နေလာရှင်းရှင်းလေးရဲ့နောက်ဆုံးကြပါလေဖြစ်လာအန်နရီယာလွတ်တော်အမတ်ကဘလောက်စော်ကားပြီးပြောတယ်ထင်နှစ်ချောက်တစ်ကိုဘာဖြစ်လို့မပြင်တာလဲအားတဲ့ကြံဖို့နဲ့တိုင်းရင်းသားတွေနဲ့ပေါင်းပြီးအစိုးရဖွဲ့မှဆိုလို့ဒီမိုကရေစီမှာဒီမိုကရေစီမှာကျွန်တော်ပြောပြမယ်ကျွန်တော်ဟာကျွန်တော်ကြံဖို့ကိုပဲမဲပေးပြီးခွဲကိုပဲမဲပေးပြီးလူကိုပဲမဲပေးပြီးကျွန်တော်မဲပေးခွင့်ရှိတယ်တိုင်းရင်းသားတွေက NLD ကိုမယုံလို့ကြံဖို့ကိုမဲပေးအဲ့ဒါတိုင်းရင်းသားတွေသူကံကြမှာသူဖန်ပြီးလို့ရရှင်းရှင်းလေးတိုင်းရင်းသားတွေမှာရွေးချယ်ခွင့်မရှိလို့ကြံဖို့ကိုမဲပေးတယ်စစ်တပ်ကိုမဲပေးတယ်အဲ့တိုင်းရင်းသားတွေအဲ့ဒါဒီမိုကရေစီနီးပဲသူတို့ကြိုက်တဲ့လူသူတို့မဲပေးခွင့်ရှိရခမားတို့ NLD ကဒေါက်တာခင်ခင်ကြည်ဆိုးလားခင်ခင်ဆိုးလားခင်ခင်တခိုးလားကျွန်တော်မသိဘူးနာမည်သေးသေးချာချာမသိဘူးဘာမှကျွန်တော်တို့တိုင်းရင်းသားဒေသတွေလာပြီးတော့ခမားတို့စိုးရိမ်စရာအကြောင်းမရှိကချင်နေရနဲ့ဟာငါတို့ကွာမင်းတို့ NLD နဲ့ပေါက်တာဘာမှမတိုးတက်ဘူးငပြောကင်းနေပဲများလာတယ်အဲ့တော့ငါပြောခင်းနေများလာတော့ငါတို့စစ်တပ်နဲ့ပေါင်းပြီးငါပြောခင်းနေဘူဒိုဇာနဲ့ထိုးမယ်သူတို့မဲပေးကြည့်ပေးလို့ရခင်ဗျားတို့ NLD အခုပြောနေတဲ့စိုးနေတဲ့လုတ်ပေါက်တရားတိုင်းရင်းသားတွေအပေါ်မှာစစ်တပ်လိုပဲရာဇဝတ်မှုတွေကျူးလွန်နေတာခင်ဗျားတို့ NLD အခုပြောနေတဲ့စကားတွေကစစ်တပ်ကကောင်းနေလို့ပဲတိုင်းရင်းသားတွေအပေါ်မှာရာဇဝတ်မှုကျူးလွန်နေတာခင်ဗျားတို့45ဦးကော်မတီကအခု45ဦးမဟုတ်တော့ဘူး40လောက်ပဲရှိတော့ရခိုင်နေလဲထွက်ပြီနော်ကျန်တဲ့တိုင်းရင်းသားတွေလည်းတယောက်နှစ်ယောက်တွေထွက်လိုက်တော့အယောက်40ကော်မတီကမြညာနာဆိုတာဘာပြောတာလဲဆိုတော့တပ်တန်းတစ်ခုမှာ900ကိုင်လုံးရှော့ချမယ်လင်းနေရှော့ချရင်ရခိုင်လုံး20ကုန်သွားမယ်900ကိုင်လုံးကိုတသက်လုံးရှော့မချတော့စစ်တပ်သည် NLD အစိုးရအုပ်ချုပ်နေသည်၍လွတ်တော်ထဲမှာအ ਨੇ ဆုံး900ကိုင်လုံးကြံ NLD ကနောက်လွတ်တော်ကိုယ်စားလှယ်တယောက်ကဘာပြောလဲစစ်တပ်ရှိနေသရွေ့2 6တိပုံမအောင်မပြင်းဘူးခင်ဗျားတို့ NLD ပြောတဲ့စကားကိုသေသေချာချာနားထောင်တော့မြညာနာဆိုပြောတာသည်တပ်တန်းတစ်ခုမှ900ကိုင်လုံးရှော့ချမယ်အနည်း20ကြာမယ်နောက်ထပ်ကြံတဲ့900ကိုင်လုံးကတော့တသက်လုံးရှော့မချတော့ဘူးစစ်တပ်က900ကိုင်လုံးအ ਨੇ ဆုံးလွတ်တော်ထဲမှာရှိနေမယ်တသက်လုံးကဘာကြီးရှိနေသည်၍အန်နရီယာကောင်တွေပြောတာအန်နရီယာကောင်တွေပြောတာနော်တတန်းဟို900ခိုင်တုံး900ခိုင်တုံးဘလောက်ပဲချော့ချချော့ချကဘာကြီးမပြတ်သည်၍ဗမာပြည်မပြတ်သည်၍စစ်တပ်ကကောင်တွေ900ခိုင်တုံးအ ਨੇ ဆုံးလွတ်တော်ထဲမှာရှိနေစစ်တပ်ကကောင်တွေရှိနေသည်၍ပုံမှန်2 6တလို့မျိုးတိုင်းရင်းသားတွေရဲ့ကိုပိုင်အုပ်ချုပ်ခွင့်ဝင်ကြီးခံွက်ဘတော့မှမရဘူးအဲ့တော့တိုင်းရင်းသားတွေကဘာရမလဲခြေတော့ပဲရမှာဗောတိုင်းရင်းသားတွေမင်းတို့အခုအော်နေတဲ့ရှမ်းနေအခုအော်နေတဲ့မွန်နေမင်းတို့ဘာရမလဲဗမာတွေပေးတာခြေတော့ပဲရှိတယ်ဒီလိုမျိုးပဲရအဲ့ဒီလိုအခြေအနေမှာတိုင်းရင်းသားတွေကဘာဆုံးဖြတ်မှာခင်ဗျားတို့တိုက်မယူလို့ဘာရမှာလဲတော်သလင်းလုံးနိုင်ငံရေးလုံးမှာရှင်းရှင်းလေးရတော်သလင်းလို့နိုင်ငံရေးလုံပါလားကချင်းနေလို့စစ်တပ်ကချရင်အောင်ဆန်းစုကြည်လိုမျိုးပေါ့
မချရင်ချတာလိုက်ရှာမယ်ခံရတာပြောနေတယ်ချင်းနေအဲ့နေဒီအတူတူပဲသူများမချရင်ချအောင်လုပ်မယ်ခံရရင်ပြောနေတယ်အဲ့နေဒီပြောတဲ့စကားကိုကျွန်တော်ပြောတာအဲ့နေဒီလွတ်တော်ကိုယ်စားလှယ်တယောက်ကအဲ့နေဒီစီစီရဲ့ခွင့်ပြုချက်မပါဘဲနဲ့ဘာတခုမှပြောလို့မရဘူးနော်ကိုတလေးပဲဖြစ်ဖြစ်အောင်ပြိုးဦးပဲဖြစ်ဖြစ်လာပင်လေးရဲ့လာမင်းလေးရဲ့ပဲဖြစ်ဖြစ်လူပြိုကြီးကိုကိုချစ်ပဲဖြစ်ဖြစ် NLD လွတ်တော်ကိုတလေးတယောက်ကအောင်စားစုကြီးဗဇက်ကိုဇစ်ဖွင့်မပေးရင်အဲ့ကောင်အသာမထွက်ရဲဘူးစီစီရမပြောခိုင်းရဲအဲ့ဒီကောင်အသာမထွက်ရဲဘူး NLD ရခိခိဒေါက်တာခိခိဆိုးတို့ကြီးကြီးဆိုးတို့ထားလိုက်ညညာနာဆိုးက900ခိုင်နှုန်းကကဘာကြီးမပြတ်သေး၍ဗမာပြည်ကြီးမပြတ်သေး၍လွတ်တော်ထဲမှာစစ်သားရှိမယ်။နောက်တစ်ယောက်ကပြောတယ်လွတ်တော်ထဲမှာစစ်သားရှိသေး၍261လို့ပုံမှန်မျိုးမပြင်းဘူး။တိုင်းရင်းသားတွေအတွက်ထရရွယ်မျော်လင့်ချက်တို့ငါတို့ဝင်ကြီးချုပ်ကိုငါတို့ခန့်မယ်ဆိုတဲ့မျော်လင့်ချက်ဘာရှိလဲ။ဘာရှိလဲ။အခုဒေါက်တာတူးကြမကလို့မင်းအမေတူးပဲကြမကလို့သတိကြောင်ပဲဖြစ်ဖြစ်တူးကြပြီးသွားရင်သတိကြောင်ထားလိုက်ပေါ့နော်တူးကကြားတယ်ဆိုသတိဆိုကြောင်ပေါ့သတိကြောင်ပဲဖြစ်ဖြစ်မေးကြည့်လိုက်အန်နရီယာဒီစကားပြောထားတယ်မင်းတို့ကချင်နေ10ခုပေါင်းလိုက်မင်းတို့ကချင်ပြီးမှနိုင်လို့ဘာရမှာလဲရခိုင်နေအာရခိုင်တိုင်းရင်းသားတွေရဲ့မိကြီးမထုမေတို့ထုပေါ့ထားလိုက်ပေါ့မေမေထုပေါ့နော်ရခိုင်တိုင်းရင်းသားတွေရဲ့မိခင်ကြီးမေမေထုတို့မေမေရသာလင်းတို့သွားမေးကြည့်ပါဦးဘာလို့လို့ရမှာလဲရခိုင်တိုင်းရင်းသားတွေလည်းနာမည်တွေခေါ်ပေးတာဟိုမှာမေမေစုတို့ဘာလို့ခေါ်ရင်ရခိုင်တွေလည်းခေါ်ပေါ့မေမေထုပေါ့မမေအာမထုမေဆိုတော့မေမေထုထုမွန်နေတယ်မှာလဲဟိုဘလို့လဲအခုပါလဲမွန်နေပေါင်းတယ်ဆိုတဲ့လူတွေမီကွန်ချမ်းလို့ချချမ်းပေါ့မေမေချမ်းလို့ဘာလို့ခေါ်ကြပေါ့အမထဘာလို့လို့ရမှာလဲဘာလို့လို့ရမှာလဲရခိုင်နေခေါ်ကြပါအိမ်မှာမေမေထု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 မေမေထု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 အမေထုနေတာခမားတို့ပြဿနာတွေကအဲ့ဒါကျွန်တော်လဲဗမာပြည်ထဲမှာနေခမားတို့လို့ပဲမပြောရဲဘူးကျွန်တော်လည်းဗမာပြည်ထဲမှာခမားတို့လိုနေမပြောရဲဘူးဘာဖြစ်လို့လဲပြောလိုက်တာနဲ့နိုင်ငံတော်အကြီးညိုပြက်စေမှုတို့တိုင်းရင်းသားစည်းလုံးကြီးညိုရဲ့ပြက်ပြားအောင်လို့ဟိုလိုလိုဒီလိုနဲ့အမှကိုကအဖမ်းခံအောင်မှဒီလိုရောက်လို့ပုပ္ပယ်လေးလေးပြောတာအဲ့ဒါဘာလဲဆိုတော့ငါတို့မင်းတို့ဗမာပြည်မပြန်လဲဟိုဖျားစကားနဲ့ပြောရင်တပ်ဖေတပ်မကာမတကာပေါ့မင်းတို့ဗမာပြည်မပြန်လဲငါကယူမဆိုင်ဘူးကဘာကြီးမှဗမာပြည်ထဲတာတဲ့နိုင်ငံကြီးအများကြီးရှိတယ်ငါဖေမေလဲဗမာပြည်ထဲမှာမရှိတော့ဘူး။နော်ညီမလေးတယောက်ရှိလဲသူ့လေကိုထက်ချစ်လို့သူ့ယောက်ျားပါယူပြီးသွားပြီ။သူ့လေသူ့သားနဲ့သူ့ဘဝသူ့ကသူနေလိမ့်မယ်။ငါတို့ကအမှန်တရားပဲပြောတော့။ရှင်းရှင်းလေးလေးပဲ။အဲ့တော့ပါတီတွေပေါင်းတယ်ဆိုတဲ့ကရင်ခေါင်းဆောင်တွေဖာကရင်လို့ခေါ်တယ်ကျွန်တော်ခေါ်တယ်ဗာကရင်လို့ခေါ်တယ်ဖာကရင်လို့ခေါ်တယ်ဖာကရင်နေရနိုင်ငံရေးလုပ်နေတာဘယ်လိုနိုင်ငံရေးလဲဆိုတော့ဟိုအဲမိုးလင်းမိုးဘယ်လိုပြောမလဲသကောင်ကျော်သွားတဲ့ဖာနိုင်ငံရေးလုပ်နေကရင်နေနိုင်ငံရေးလုပ်နေတာကသကောင်ကျော်သွားတဲ့ဖာနိုင်ငံရေးအရင်ဆုံးကတော့ငါတို့ကော်တူလေးနိုင်ငံကြီးယူမယ်ပေါ့ကော်တူလေးနိုင်ငံကြီးရတယ်တဖြည်းဖြည်းကျသွားတယ်ဟိုကတော့ပါရဲ့စူးလေဖျားမှာကျွန်တော်တို့ငငယ်တော့ကဟိုကြုံဘူးတဲ့ဟိုပြည့်တစားတွေလိုပဲကရင်တွေကအာညနေဟို9နာရီ10နာရီလောက်ဆိုလို့ရှိရင်ကျမကတော့အပြိုလေးပါပေါ့အာတညဟိုပေါ့တသိန်းပေါ့ည10နာရီလောက်ဖြစ်လာတော့အင်းကျမကတော့လှုပ်ရှားနေတာ3လလောက်ရှိပါပြီအခု3000လောက်နဲ့ပေါ့နောက်ဆုံးကြပါဖြစ်လေမရဘူးကိုကြီးခေါ်အိမ်တော်ပါပြီထမင်းမကျွဲတဲ့နေတော့ကျမအိမ်ရရင်တော်ပါပြီဆိုတော့ကတော့ပါရဲ့ဖာနိုင်ငံရေးလုပ်နေတာကရင်နေရကရင်နေရဖာနိုင်ငံရေးလုပ်နေတာပွပွလေးလေးပြောတာအခုရှိနေတဲ့ကရင်ခေါင်းဆောင်တွေကဖာနိုင်ငံရေးလုပ်နေတာ
ကရင်သမိုင်းတွေလျှောက်ပြောလိုက်မယ်ငါတို့ကရန်ကုန်အစိုးရဖြစ်အောင်မှာတိုက်လိုက်တာအဲကရင်သမိုင်းတွေလျှောက်ပြောနေတာကျွန်မအပြိုလေးပေါ့တသိန်းပေးပါပေါ့နှစ်သိန်းပေးပါပေါ့ကရင်တွေဖာနိုင်ငံရဲ့လုပ်နေတဲ့ယူအဲ့ဗမာပြည်မှာရှိနေတဲ့ပကညောတွေရာလဲအကုန်လုံးကမဲဆောက်ကနေထွက်ပြေးပေါ့နောက်ဆုံးပါတွေဖြစ်လာလဲစောချစ်သူလိုកောင်မျိုးကအစကရင်တွေကြောက်နေရကရင်တွေဖာနိုင်ငံရဲ့လုပ်နေတယ်အဲ့ဒါပကညောဆိုတဲ့ငင်းချမ်းအောင်ပြောတာပကညောဆိုတဲ့ငင်းချမ်းအောင်ပြောတာကရင်တွေဖာနိုင်ငံရဲ့လုပ်နေတယ်ကရင်တွေဖာနိုင်ငံရဲ့လဲဖာနိုင်ငံရဲ့လုပ်နေတယ်မင်းတို့ကရင်ကိုစမ်းမကလို့ဘာကောင်ဖြစ်ဖြစ်မင်းတို့တွေဟိုဥစ္စာကတော့ပါရဲ့ဟိုတရားဟောဆရာနဲ့မေတိလာရင်နဲ့ဆက်မွေးထားတဲ့កောင်မျိုးတွေအမဲလေးကရင်နေရာတိရမှာငါတို့ကယဉ်ကျေးတယ်ဘာမှယဉ်ကျေးစရာကြောင်းမရှိဘူးအမှန်တိုင်းပြောတာယဉ်ကျေးစရာကြောင်းမရှိဘူးကရင်နေဖာနိုင်ငံရေးလုပ်နေတာပြောလိုက်လို့ရှိရင်ငါတို့ကအာရန်ကုန်အစိုးရဖြစ်အောင်တိုက်ထားတာအာငါတို့ကမန္တလေးဘလော်ကြီးကြသွားတယ်အနောက်ဆုံးကြတာဘာဖြစ်လဲ NCA NCA မှာပဲပါပါရစီနောက်ဆုံးကတော့ပါရဲ့ကရင်ဖာတွေဘလို့ဖြစ်သွားလဲအာမရတော့ဘူးအဲ့စီရလေးပေးရင်တော်ပါပြီအဲ့စီရလေးပေးရင်တော်ပါပြီဆိုပြီးမန်ကြိမ်မောင်တို့မူတူးစေဖို့တော့ဟာဖာနိုင်ငံရေးလိုက်လို့ဒီတိုင်းမဲ့တခြားတိုင်းရင်းသားတွေလည်းဖာနိုင်ငံရေးလုပ်နေတာတခြားတိုင်းရင်းသားတွေလည်းဖာနိုင်ငံရေးလုပ်နေတာကြောပါရဲ့ခင်ဗျားတို့ခေါင်းဆောင်တွေကဖာနိုင်ငံရေးလုပ်နေတာဘာမှကချင်းနယ်ရဲလည်းမကြည့်ဘူးမွန်နယ်ရဲလည်းမကြည့်ဘူးကရင်နယ်ရဲလည်းမကြည့်ဘူးအော်အခုရခိုင်နယ်ကရခိုင်နယ်ရဲလည်းကြည့်လဲကြည့်ရောအာရခိုင်ခေါင်းဆောင်တွေကတော်လန်ရဲလူပြက်တွေပဲမင်းတို့တော်လန်ရဲလူပြက်တွေလို့မင်းတို့လုံနိုင်လားကရင်နယ်တော်လန်ရဲလူပြက်တွေလို့မင်းတို့လုံနိုင်လားကရင်နယ်တော်လန်ရဲလူပြက်တွေလို့လုံနိုင်လားကိုယ်နယ်မြေထဲမှာတရုတ်မျိုးတော်ကြီးပေါ်လာတယ်ကိုယ်နိုင်ငံထဲမှာကိုယ်ပြည်နယ်ထဲမှာကရင်ပြည်နယ်ထဲမှာရွှေကုတ်ကိုလိုမျိုးတရုတ်မျိုးတော်ကြီးပေါ်လာဘယ်ကရင်ကကျင်တတ်လဲကျွန်တော်အခုမေးပါမယ်ကရင်အစ်စ်တွေမော်လေးဟိုမှာအနှောကြီးကရင်ပြည်နယ်ထဲမှာရွှေကုတ်ကိုလိုတရုတ်မျိုးတော်ကြီးပေါ်လာတယ်အဲ့ကရင်ကြိုက်လားငါ့ကိုကျွန်တော်ကကဆဲတယ်ဘယ်လိုလဲဒီမှာတစ်ချက်ပါမေးကြည့်အောင်မယ်စောဧထူးပေါ့မေးကရင်ဆိုပြောပန်းအကြောပေါ့ညီလေးပေါ့ထားပေါ့ရွှေကုတ်ကိုလိုတရုတ်မျိုးကြီးကရင်ပြည်နယ်ထဲမှာပေါ်လာတာမင်းကျေနပ်လားကျေနပ်တယ်ဆိုရင်ငါပြောရဲတယ်မင်းနှမတွေအမေတွေအဖေတွေရှိသမျှအကုန်လုံးကစစ်တပ်နဲ့ညာပြီးတော့တရုတ်ပြည်ကိုမှောင်ဖို့အဖို့ခံရတဲ့အမျိုးတွေပဲဖြစ်နေပြီငါတို့လိုပတ်ကညောတော့မဟုတ်ဘူးရှင်းရှင်းလင်းလင်းပြောတာကရင်တွေကိုပြောတာညီလေးငါ့ကိုလာဆဲလို့ရတယ်စောရဲထူးပေါ့ညီလေးကျင်းတည်တယ်အဲ့ဒါဘာလဲဆိုတော့မင်းကကရင်ပြည်နယ်ထဲမှာရွှေကုတ်ကိုမြို့တော်ကြီးလိုချင်တယ်ဆိုလို့ရှိရင်မင်းတို့မိသားစုကစစ်တပ်နဲ့ညာပြီးတော့သားသမီးတွေအကုန်လုံးပေါ့မင်းတို့တဆွေလုံးတစ်မျိုးလုံးကတရုတ်ပြည်ကိုလူကုန်ကူးခံရတာပဲအဲ့ဒါငါကျင်းတည်တယ်ငါပြောရဲတယ်အဲ့ဒါဘယ်ကရင်မှမချင်တာဘူးဘယ်ကရင်မှမချင်တာဘူးမင်းတို့လည်းစိုင်းမောက်ခန်းလို့ပဲရှမ်းနေရတစ္ဆာပေါက်တည်လို့ပဲမင်းတို့လည်းဆိုင်းမောက်ခန်းတို့လိုပဲရှမ်းနယ်ရတစ္ဆာပေါက်တွေလိုပဲစစ်တပ်နဲ့ပေါင်းပြီးတော့ဗမာအကောင်းဆုံးပြောနေတဲ့ရှမ်းနေလိုပဲမင်းငါတို့ကရင်ထဲမှာလည်းဘာမှညာမှန်းမသိတဲ့ဖာကရင်နေကရင်တွေမပြောနဲ့အခုဒီမှာရှိနေတဲ့တိုင်းရင်းသားတွေမေးကြည့်ဟေးဗမာတိုင်းရင်းသားတွေဗမာတွေကိုပဲမေးမယ်ဟေးခင်ဗျားတို့ကရင်ပြည်နယ်ထဲမှာဗျာတရုတ်မျိုးတော်ကြီးလာပြီးတိဆောက်တာဗမာတွေကြိုက်ကြလားဗမာတွေဟိုဘက်မေးကရင်တွေလောက်ကိုမပြောနဲ့အဲ့တော့ပြန်ပြန်ပြီးတော့အဆုံးသတ်ပါတော့မှာဝဲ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 ခံကျင်လို့ခံကျင်လို့ဩနေတာ2008ဖွဲ့စည်းပုံကြီးပြင်းမယ်ပြင်းမယ်ပြင်းမယ်ခံကျင်လို့ဩနေတာဝဲဝဲဝဲ energy ကခံကျင်လို့ဩနေတာ
2008ပြင်မယ်2008ပြင်မယ်2008ပြင်မယ်အဲ့ဒီအခါကျတော့လဒါကိုတောင်းထည့်အကောင်းတွေသိမ့်မြင်ပြီးမနက်ဖန်တပတ်စင်ကာပူကြော်တက်မယ်ဆိုတဲ့မျှော်လင့်ချက်နဲ့ NLD ကိုမဲပေးခဲ့ကြတဲ့စီမံအလိမ့်ခံရတဲ့ပြည်သူလူထုကြီးဟိုကခံကျင်လွန်အားကြီးလို့ထပ်ပြောဦးမယ်နော်ခံကျင်လွန်အားကြီးလို့ခံကျင်လွန်အားကြီးလို့2008ပြင်မယ်2008ပြင်မယ်ဆိုပြီးခံအောင်ချအောင်အတန်ပေးနေတာချအောင်အတန်ပေးနေတာ2008ပြင်မယ်2008ပြင်မယ်ဝဲဝဲဝိသာခနော်ဝိသာခကြောင်းအမကြီးလို့ခံကျင်လွန်အားကြီးလို့ငငယ်လေးတွေကခံကျင်တာငငယ်လေးတွေကခံကျင်တာအနေရီစပွဲတွေကခံကျင်တာစစ်တပ်ကကောင်းနေဟိုးဆောင်တော့အောင်ကြီးတို့ဘလူတို့အဲ့ဒါမျိုးတွေပေါ့ခံကျင်လွန်အားကြီးလို့2008ပြင်မယ်ဆိုပြီးတော့ဩနေတဲ့ကိစ္စကိုအာအနေရီကတော့ကောင်းပါတယ်အနေရီကတော့တိုင်းပြည်ကြီးကောင်းပါတယ်ပြောနေတယ်ဆိုတဲ့ကိစ္စကိုစားလေးဝင်ပြီးတော့ခံပေးလိုက်ပါတော့ယေရှုအမြဲတင်ပါတယ်လမ်းဆောင်ကဂျမ်းမုံလမ်းဆောင်ကဂျမ်းမုံမဟုတ်ပါဘူးယင်ပတ်ထဲကဂျမ်းမုံယေရှုအမြဲတင်ပါတယ်မော်လေး KNDO အတော့ရေတတိယရဲလင်းငယ်ဟုတ်ပါလင်း H လားစံရခိုင်ကျင်းဒီအော်ကိုရေတတိယရဲကိုဆိုးကျွန်တော်နံပါတ်လိုက်ခေါ်ပေးပါမယ်နော်အခုပြီးလဲပြီးပါပြီနားမထောင်ကျင်တဲ့လူတွေနံပါတ်မပါတဲ့လူတွေကျွန်တော်ကိုခွင့်လွတ်ပါအောင်ဇော်ထေးအောင်ဇော်ထေးချစ်ခွင့်ပေးပါလားသဇင်းချေမဲဆွေတယ်အာကျွန်တော်နံပါတ်ခေါ်ပေးပါတယ်ဝင်းဝင်းဘသူ့အမမဲမပေးပဲနဲ့ကို့အိမ်မှာကိုနေတာဒီအဲ့ဒါအန်ရဲ့အကင်းဆုံးတရခံမဖြစ်ဘူးကြော်မြစ်အာကြော်မြစ်ကြော်စီစီစီနင်းချယ်ရီလေလင်းငဲ့အလွမ်းချိုင်ရေမျောကန်းတင်ဖူးစာရှင်တင်ရင်ဒင်ဂရန်အလွမ်းအလန်းကူကူလူပြိုကြီးကိုကိုချစ်အငတ်မငိမ့်ချမ်းအောင်ကပဲရောက်သွားပြီလေကျွန်တော်ညီတယောက်ရှိတယ်တမခဏလေးစောဟုတ်ပါတယ်ခဏလေးပေါ့စောငိမ့်ချမ်းအောင်ပဲရောက်ပါပြီဟုတ်ပါတယ်စောငိမ့်ချမ်းအောင်အဲ့လိုမျိုးမိုးလွန်းနေမင်းထွန်းမင်းကြိုင်မွန်ရခိုင်သားလင်းငယ်စင်ရခဟုတ်ပါတယ်စင်ရခချိုင်အကုန်လုံးကျွန်တော်ပုံမလေးလေးပြောတော့ပါကျေးဇူးအများကြီးတင်ပါတယ်ဦးအောင်ကြီးရရနင်းချယ်ဒီခိုင်မျိုးမြတ်မောင်စောတော့တွန်တွန်ကျော်ဟန်ဝေမိုးဝေမိုးဂျက်စမင်ကျော်မင်းကိုဆိုအကိုဆိုအော်ဤနော်လန်ဒန်လေဒီမက်ကေသီအောင်ကြီးအချမ်းဘုံအောင်ကြီးချမ်းဘုံပြီးသွားလို့ရှိလို့ရှိရင်ခန်လန်မောင်အာနောက်ဆုံးကျွန်တော်မေ့လို့မရပါဘူးရိုဟင်ဂျာဘိုင်ယန်ရိုဟင်ဂျာညီကိုမောင်နှမတွေရိုဟင်ဂျာညီကိုမောင်နှမတွေရခိုင်တိုင်းရင်းသားတွေအနေနဲ့လဲစိတ်သဘောထားပြောင်းဖို့လိုအပ်ပါပြီကျွန်တော်တို့လူလူချင်းစ조사တဲ့သူအခွင့်ရေးပိုးယူပေါ့ထပ်ပြောပါဦးမယ်နော်လူလူချင်း조사တဲ့သူအခွင့်ရေးပိုးပြီးယူတော်တဲ့သူအုတ်ချုပ်ဒီလိုမျိုးစိတ်ဓာတ်တွေထားနိုင်ကြပါစေကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နဲ့ခင်ဗျားတို့ထပ်ပြီးတွေ့ကြသေးတာပေါ့ရမိုင်းမမူရီတိုးသားအားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီခမားတို့ဗမာပြည်ကိုပြန်လာရတာမိုးလွန်ပြန်လာရတာမလာရတာကျွန်တော်စိတ်ဝင်စားပါဘူးတရဝါတစ်ခုကံတစ်ခုပါပဲကျွန်တော်မိဘတွေလည်းမရှိတော့ပါဘူးကျွန်တော်နှမလည်းအဖေအမေထက်တောင်မှချစ်လို့သူ့ယောက်ျားသူယူသွားတာကိုလိုကောင်မျိုးသူခေါင်းထဲတောင်ထည့်ထားမှာမဟုတ်ဘူးတန်ရောစင်လေးတော့ရှိရင်ရှိမှာပေါ့နော်အဲ့တော့သူကသူလည်းဖြစ်ချင်ဖြစ်မဖြစ်ချင်နေစိတ်ဝင်စားဘူးငိမ့်ကြအောင်လို့အမှန်ကိုပြောရင်းနဲ့အသေးခံပါမယ်ဟာဘီဘီကျေးဇူးအများကြီးတင်ပါတယ်ဟာဘီဘီတအားချစ်ပါတယ်အားလုံးထပ်ပြီးတော့ပြန်တွေ့ကြသေးတာပေါ့